အားလုံးပဲမင်္ဂလာပါရှင်။အေးချမ်းမြမ YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ချိန်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီနေ့မှဆိုရင်လေစာရေးဆရာနတ်လူဦးရဲ့ဥက္ကံစိန်ချင်းနဲ့ရင်သွေးမြောင်းနှစ်ကောင်းဆိုတဲ့ဇာတ်လမ်းကိုအစအဆုံးတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ဒီနေ့ရဲ့တင်ဆက်မှုမစတင်ခင်မှာတန်ဆင်လို့ရဲ့ Channel ကို Like and Subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းတွေတင်နိုင်ချက်ချင်းသိရှိစေနိုင်ဖို့ဘေးနားမှာမြင်တွေ့ရတဲ့ Noti ကောင်းလောင်းကိုလေးနေထားပေးပါရှင်။ကျွန်တော်တို့မိသားစုတွေနေထိုင်တဲ့ဇလိုမြို့ရှိဖယောင်းဝင်အနောက်ဘက်မှာမတ်တန်းတစောင်းဆိုပြီးရှိတယ်။ဇရက်ဟာတန်ဟင်ကလန်တွေတာမူလီတွေနဲ့သာစောက်ထားပြီးနှစ်ပေကမြင့်နဲ့အောက်တမန်တလင်းခင်းထားတဲ့အနေနဲ့ကဖယားဖူးများသာမကခရီးသွားတွေရောဈေးသွားဈေးလာတွေရောညအိတ်ခရီးသွားများပါချက်ပြုတ်စားတော့နားကိုနိုင်ကြတယ်။ခရီးသွားဧည့်သည်တို့ဟာ၎င်းဇရက်ကြီးကိုအမိပြုပြီးအလူရှင်ကိုကျေးဇူးတင်နေနှစ်ကာလအတန်ကြာတဲ့အခါအဲ့ဒီဇရက်ကြီးဟာဆွေဆွေမြင်းမြင်းနေထိုင်သူတို့ပေါ်ပေါက်လာခဲ့တယ်။သူအမိကဥက္ကံစိန်ဆိုပြီးဖြစ်တယ်။ဥက္ကံစိန်ကကံဆိုးဒီကသူ့ရဲ့ခန္ဓာကိုယ်ဟာအနုယောဂါလို့လူအများခေါ်ကြတယ်။ကိုယ်ရည်ပြားယောဂါဆွဲကဲနေရကခြေချောင်းလေးတွေပြက်၍တိုးနေတယ်။လက်ချောင်းလေးတွေပြက်တဲ့နေရာကပြက်၊ကောက်တဲ့နေရာကကောက်ပြီးတွောငယ်ရေဆိုးဆွတ်တဲ့ရှိတယ်။မျက်နှာဆိုရင်မြခုံးမွေးတွေလုံးဝမရှိနှာခေါင်းကယောဂါကြောင့်တိုးဝင်ပြပြီးနှာသာနဲ့စကားပြောရတယ်ထို့အတူခန္ဓာကိုယ်ခြေလက်တို့အပေါ်မှာလည်းအညိုကွက်အနီးကွက်တွေလှိုက်စားတန်ရအနာတွေရှိနေရကရင်းတလောင်းလောင်းရှိနေတယ်သူရဲ့ဇာတိကမြို့ဝကျော်မဟင်္ဒရာမြို့ကလို့သိရတယ်ကျွန်တော်တက်နေတယ်အာထာကကြောင့်နေဖယားကြီးမှလှေလံတစ်ချောင်းသာချားရီယခုမြို့ပတ်လံဒါကြောင့်ကြောင်ပြေးတဲ့အခါတိုင်းအဲ့ဒီမှတ်တမ်းတစ်စောင်းတို့ရောက်တယ်အခုအငင်းစားယူသွားပြီဖြစ်တယ်မြို့နယ်ပညာရေးမှုဥတည်များနဲ့လက်ထောက်ပညာရေးမှုဦးမြသိန်းတို့ဟာအဲ့ဒီအာထာကအကြောင်းမှာចောင်းអုပ်ကြီးနဲ့လက်ထောက်ဆရာတို့ဖြစ်ခဲ့ပြီးကျွန်တော်တို့လိုចောင်းပြေးသူတွေကိုလိုင်လံဖမ်းဆီးရာကြကြမရှာရမတန်းတစောင်းအတွင်းမှာပြီးအမိခံခဲ့ရသည်မှာအကျဉ်းချင်းဆရာဆရာမတို့တုံတင်မှုကြောင့်လိမ္မာလာခဲ့ရပြီးနောက်ပိုင်းမှာចောင်းကရွေးချယ်တယ်စာကြည့်တိုက်အတွင်းရမှုအဖြစ်ခံယူရင်ဇာပေပကြီးတို့မှထဲထဲဝင်ဝင်ရှိလာတဲ့အခါအရာရာကိုတွေးတော့ကြံစာစူဇန်တက်လာပြီးဖြစ်တယ်။ဇာပေကိုဝါသနာပါတဲ့အလက်ရောက်လူအများယွန်ရှာဆက်ဆုပ်တဲ့ဥက္ကစိန်ကြီးအကြောင်းကိုသိကျင်နေတနာလေတနာတဲ့စိတ်ဝင်စားမှုလေးရှိတယ်။စိတ်ဝင်စားတဲ့အဓိကအကြောင်းရင်းကဥက္ကစိန်ဟာသူရင်သွေးမြောက်နှစ်ကောင်နဲ့ရက်တကာရွာတကာနဲ့မျိုးသေးတို့လှည့်လည်ကပြပြီးတောင်းရင်စားတော့နေတော့ကြောင်ဖြစ်တယ်။သူရင်သွေးမြောက်နှက်ကောင်ဟာအလွန်ကိုလိမ့်ပါလိမ့်မြို့မဈေးကြီးရှေ့မြေဝိုင်းမှာသူတို့မြေဝိုင်းဆက်ခုခင်းချင်းရေးကနေကြတယ်လူအများကသူတို့ရဲ့မြောက်မြေဝိုင်းတပင်အနီးမှာဝိုင်းဝန်းကြည့်ရှုအားပေးနေကြတယ်မြောက်မြေဝိုင်းတပင်အတုံးပေါ်ပါမေခမမြောက်တပင်ပိုင်ရှင်ဥက္ကံစိန်ကအဲ့ဒီလိုအဖွင့်အမှားစကားပြောကြားနေတယ်ရွှေပွဲလာဧပရိသတ်အပေါင်းတို့ခမကျွန်တော်ဟာရှိဘဝကံကုသို့အကျိုးပေးနေခဲ့လို့ထင်ပါရဲ့ခမယခုအသက်အရွယ်ကြီးမှအရေးပြားယောဂါနဲ့ဘဝပြတ်ခဲရပါတယ်ကျွန်တော်တို့မျိုးရိုးမှာဒီလိုယွန်ရှာဆက်ဆုပ်ဖွဲ့ယောဂါမျိုးရိုးလဲလုံးဝမရှိခဲ့ပါဘူးခမကျွန်တော်ဟာတစ်ချိန်တစ်ခါတုန်းကယုံမှာစည်ရေးဝန်ထမ်းလုပ်ခဲ့ပါတယ်အတော့အစားလေးရှိခဲ့ဘူးပါတယ်ကျွန်တော်လုပ်ငန်းကနေဆင်းရပါတယ်အဲ့ဒီမှာလိပ်သားဖော်တာမွေသားဖားတာကင်းလီရှောပါမကြမ်းမြေအောင်သားမှန်သမျှလဲစရေအောင်သားမှန်သမျှလဲစားရင်ကနေအနေထိုင်ကလည်းပြစ်စုံဒေဝနေလေးရှိတယ်။နောက်ဆုံးရာနာများကနေ၎င်းခြေတော့ကိုကြွက်ကြိုက်ခံရတာကနေ၎င်းယောဂါပိုးဝင်ပြီးစေဝါစနစ်တကြမကုသခဲ့တာရောယောဂါကိုတမားတော်နဲ့ပြရမှာရှက်ရကနေနောက်ဆုံးဟိုစေးမီတို့ဒီစေးမီတို့နဲ့ကိုရင်အခုလိုရုပ်ပြက်စင်းပြက်ဘဝကိုရောက်ခဲ့ရပါတယ်။နောက်ဆုံးဆွေမျိုးသားချင်းများနဲ့မွေးရမြေကိုလုံးလုံးစွန့်ခွာပြီးကျွန်တော်တောတက်စင်ကတောထဲကရရှိခဲ့တဲ့မြောက်ကလေးနှစ်ကောင်အထီးနဲ့အမပေါ်သူတို့ရဲ့အမိကဟော်ဒီအကြီးကောင်ကဖေကျော်လို့ခေါ်ပါတယ်အငယ်ကောင်ဒီကောင်ကမိနေကျော်လို့ခေါ်ပါတယ်သူတို့နှစ်ကောင်ကိုသားအရင်တမီးအရင်လိုအားကိုးပြီးဘဝဝမ်းသာကိုခက်ခဲကြက်တီးစွာရှာဖွေစားတော့ခဲ့ရပါတယ်ခမရဖေကျော်နဲ့မိနေကျော်ဆိုတဲ့မြောက်မောင်နှမတို့ရဲ့ဘဝကလည်းတနာစရာပါမုတ်ဆိုးတွေပြစ်လိုက်တဲ့ဒူးလေးများချက်ကြောင့်သူတို့အမေမြောက်မကြီးဟိုတစ်ပင်ပေါ်ကနေညတလန်းနဲ့မြေပြင်ကိုပြုတ်ကြတိတ်ဆုံးခဲ့ရတယ်။တကောင်ကအမေမြောင်းမကြီးနဲ့ကြောကုန်းကိုဖတ်။တကောင်ကမိခင်နှုတ်ဆိုရင်တလန်းတပင်မောင်ကနေညတန်ရနဲ့ပြုတ်ကြတိတ်ဆုံးခဲ့ရတဲ့ကောအဲ့ဒါကျွန်တော်ကသူတို့မောင်နှမတို့ရဲ့ဘဝကိုတနာလုံးလို့နှုတ်ဆိုပေါက်စလေးအရွယ်ကစပြီးတောင်းယူနှုတ်ဘူးတိုက်မွေးခဲ့လိုက်တာ
အခုတော့သူတို့နှစ်ကောင်ဟာကျွန်တော်ကိုအဖေအရင်လိုသတ်မှတ်ခဲ့ပြီးကျွန်တော်လည်းသားသမီးအရင်အချားလိုချစ်ခင်ယူရခဲ့ရတာပေါ့။ဒါရင်ဖေးကျော်၊ကွိကွိဟာတဲဟုတ်ပါလားဟေ့မင်းငယ်မိနေကျော်ရင်ကွိကွိအလေမိုက်တယ်ဗျ။ကိုင်ဖေးသားတို့အဖေကြီးကိုမှွေးမှွေးပေးကြပါအောင်သားတို့ရေဒီလိုလေဥက္ကံစိန်ကပြောလိုက်တော့ထင်းချိုတက်တာဘုံပေါ်မှာစက်ကိုမင်းသားကောင်းပေါင်းတောင်ရှိလိုပစိုးကိုခါချိုးနဲ့စီးထားတယ်မြောက်ကလေးနဲ့မင်းသမီးလိုဝတ်ဆင်ထားတဲ့မြောက်ကလေးနှစ်ကောင်ဟာတက်တာဘုံပေါ်ကလွားကနေခုံဆင်းပြီးချိန်လုံးလေးကင်လို့စောင့်ကြောက်ထိုင်းနေတယ်သူတို့ဖခင်ကြီးရဲ့ဘယ်ပါနဲ့ညာပါကိုပြေး၍နန်းညာလေတဲ့အခါချီသူတန်တွေညံသွားခဲ့လေတယ်ကလေးများကသဘောကျလို့မဆုံးကင်ကင်သားလိမ္မာလေးတို့ရေအဖေဒေါဂိတကြီးကိုလောက်ကင်ကျွေးမွေးနေတဲ့သားတို့ရေသားတို့တက်တဲ့အကပညာလေးနဲ့ပရိသတ်ကြီးကိုဖျော်ဖြေရအောင်ကိုင်ဥညွန်ကာရဝပြုလိုက်ပါအောင်သားတို့ဒီတော့မင်းသားမင်းသမီးအဝတ်အစားနဲ့မြောက်ကလေးနှစ်ကောင်ဟာလက်နှစ်ဖက်ပိုက်ပြီးတော့အရက်လေးမျက်နှာရှိလူပရိသတ်ကိုခေါင်းညော်ခါကိုင်အယိုးအသေးပေးလိုက်တဲ့အခါလိမ္မာလိုက်တာကွာနော်မင်းထတ်တော်တယ်နော်ထီမင်းကလေမဟုတ်လို့လားဆိုဦးရဟုတ်လို့ကင်သားတို့ရေဥစွာပထမဖယားကတော့ကန်းလေးနဲ့စလိုက်ကြရအောင်ဗုဒ္ဓံမြစ်စွာဖယားကိုပူစီမိပူဇော်ပါ၏ဖယားအံပွဲကောင်းလေစွာကိုရေပြားယောဂတဲ့ဥက္ကစိန်ကြီးကနာတန်လေးနဲ့ဖယားကတော့ကန်းကိုစိုးလိုက်တဲ့အခါမြောက်ကလေးမောင်နှမနှစ်ဦးဟာလက်အုပ်ကလေးချီဒူးကလေးညွှတ်၍ကတော့လိုက်တဲ့လက်ခုပ်တံတွေစူညံသွားလေတော့လေတော်လိုက်တာကလူလိမ္မာသားယင်ပါတဲ့ဟုတ်ပါလူမိုက်သားဇောဦးကတော့ရန်ကားရောဟုတ်ပါဟာကွာတင်ထွန်းမင်းလွန်နေပြီကွာမဟုတ်လို့လားအေးဒါလေးဟုတ်တယ်လို့ပဲဟာဓမ္မံတရားတော်မြတ်ကိုပူဇေမိပူဇော်ပါ၏ဖယားတန်ငန်းတန်ငါတော်မြတ်ကိုပူဇေမိပူဇော်ပါ၏ဖယားတော်လိုက်လိမ္မာလိုက်တဲ့မြောက်ကလေးနှစ်ကောင်နဲ့ကျွန်တော်မြတ်သုံးပါးကိုလူကလေးငယ်အတိုင်းလူကြီးအတိုင်းကြော့နေတဲ့ကင်သားတို့ရဲ့ဥစွာလက်စွမ်းပြမာကဇမင်းသားကြီးဝနကျော်ထေးဥစိန်တင်တီဆိုခဲ့ဖို့တဲ့ဝိဇယကုံမမြိုင်ထလေလှုပ်အောင်ရဲ့လမ်းရပါဆိုပြည်တော်ဘုံကိုပြည်တော်ဘုံကိုဟိုဟိုနေညိုနေကြီးညှို့ပေါ်ခမရွှေပြည်ရွှေပြည်ရွှေပြည်ဆိုးတွေကငှက်ကလေးတွေကမိခေါင်းပေါ်မှာမောက်ခေါင်းပေါ်မှာဥက္ကစိန်ကလည်းနာတန်လေးနဲ့အဟဲအဆူကောင်းနေမြောင်မင်းသားဖေ့ကျော်နေမြောင်မင်းသမီးလေးမိနေကျော်တို့ကလည်းတကယ်နှစ်ပါးသောကနေတလို့ခေါင်းလေးငဲခါလိုက်လက်ကလေးမြှောက်လိုက်ခြေကလေးကြွလိုက်နေအလွန်ကြည်ရကောင်းနေသောပွဲချီပရိသတ်တွေကလွန်စွာသဘောကျလို့ငါးမူတစ်ချက်မှသည်ငါးချက်တစ်ဆယ်ပေးကန်စွန့်ကျဲကြရကမြောင်မင်းသားမောင်နှမရဲ့နှစ်ပါးသောကခွက်ရှိမှငွေအကျွေနဲ့ငွေဆက်ကိုတွေတစ်ဖြည်းဖြည်းများပြီများပြီလာတာကိုကျွန်တော်တို့မျက်ဝါးထင်ထင်မြင်ခဲ့ရတယ်။နောက်အခါဇလုံစည်းဝင်းကျင်မှလည်းရာသီပွဲလန်းသပင်းများမှလည်းကဥက္ကစိန်ကြီးတို့မြေဝိုင်းမြောက်ပွဲဝင်ပါလေးရှိတယ်။သူတို့ရဲ့မြောက်ပွဲကိုခလေးလူကြီးတွေကတိုက်နှစ်တက်ကြတယ်။ကြီးလက်တော်ရကဈေးဝယ်လာသူတွေဆိုရင်ရွာပြန်နောက်ကျရင်နောက်ကျပါလေစေ။ဥက္ကစိန်တို့မြောက်ကပွဲတော့ကြီးပြင်းအောင်ကြည်သွားကြလေးရှိတယ်။ဥက္ကစိန်ကြီးကလည်းသူ့ရဲ့မြောက်ကပွဲကိုစမ်းသစ်အောင်ထွင်လေးရှိတယ်။မြောက်ထီးလေးဖေကျော်ကိုဘောင်းမီရှေဝေရှာထိုးအုပ်ထုပ်ဆောင်လို့အိတ်များများနဲ့ဇက်ကပ်အင်ကြီးကိုဆင်ပေးတယ်။မြောင်မလေးမိနေကျော်ကိုလည်းခေါင်းဝင်လေးဝတ်ပေးတယ်။ခေပေါ်ဖန်စီနှစ်တန်သေးနှစ်တန်ခွင်းတွေဆွဲပေးတယ်။အဲ့ဒီလိုနဲ့မြောက်ထီးလေးဖေကျော်ကကျော်ဟင်းရဲ့စတူဒီယိုတချင်းနဲ့လေစရိတ်ရှုကတယ်။ပွန်ပွန်မြည်တဲ့ကားလေးအဲ့ဒီတချင်းနဲ့လေအလွမ်းသရုပ်ဆောင်ပြတယ်။ကလားတချင်းကိုမိနေကျော်နဲ့တွဲပြီးဇုံတွေသရုပ်ဆောင်နေဒါကြောင့်မို့ကလေးတငယ်တွေရသဘောကြတဲ့လူကြီးပိုင်းကဥက္ကစိန်ကြီးရဲ့နှစ်ပါးသောတချင်းတန်နဲ့မြောက်မြိုင်ထကိုသဘောကြကြတယ်။ဘလို့လို့များတင်ပေးထားလဲမသိဘူးလို့ဝေဖန်ချီးကျူးကြတယ်။လူအများနှိမ့်သက်ကြတယ်။တရုတ်ဖော်ပြကွက်ကငိုချင်းအလွမ်းတရုတ်ဖော်ပြတဲ့အဲ့ဒီလိုနဲ့မြောက်မလေးမိနေကျော်ဟာဗရာစာကြီးလင်းသေးသားဆုံးမိခင်ဖခင်အိမ်မီလောင်၍တည်သွားတော့စိတ်နှောက်သွားတဲ့အယူကန်းကိုဥက္ကစိန်ကြီးကငိုချင်းနဲ့တချင်းဆိုပြီးတော့မိနေကျော်ကအထုပ်လေးပိုက်ပြီးဗရာစာကြီးအယူခန်းကိုတရုတ်ဆောင်လေးတဲ့ဥက္ကံစိန်ကြီးကချင်းဖာဝေးဇက်ထုံးမှရာတော်ရဲ့အလဲမှာငါပြောမယ်ရွှေရှင်ဘရင်ရဲ့လို့
哦，嘿，来着，娘们哪里配做个？不可莫个，人家都不收啥呢？你都比我亲我差呀个，个个生气耶，娘咪玩搞不来个，别来么把包来么包，连滚来么包，阿当吃啥来么包不？大伯妹，我可生气耶，阿乱打看，阿当他真的立马一扎起来的，苗格里毛那妈耶，偏偏偏的有啥目的着？ ยี่สิบมีเงินมีเนาะปริตากาจีจารีเช่นนี้เสียแต่ยูสามูกาเลยส่วนนี้ตลอดชีเร่อล้วงงูสกับพี่ตาเนี่ยด้วยพับบีแต่ยูสามพี่รักกูจีชูมีด้วยขันซายาโรตัวโรเล่ล้วงนี้ตลอดลูกพี่ลาบีงี้ไงจารีเมียกาเวกูเมียกาเวลูมันมีเนาะเสียทุกสัปดาห์เด็กกาสักกังบัวรีกูลูลูปงยี่ปอยขันซาลายาตลอดพี่เขยาลีเร่อดีลูอาพี่อุกันเซนยูตนาจารี เมียกลิมมองหน้ามากูยึดตาปูจารีกิยูน่าปูจารีตัวรู้ชื่อมังหัวสักกูจีอาจุยรีพูดไปเล่าลากันเองอุกันเซนี่บอกว่ากาโกยบียาโยกาเทบอกว่าพี่เนี่ยที่ใจชื่อบอกว่าเฮางาโตเซคยาบุบงยาลิงตีเมียวยินตัวหน้าอุยกังมุนิงตองยันลูกกันซาโตยาที่ใจตองยันซาโตตัวรีจามาวยเอชเวนซงปะสังอพอบอดีดีย่ามยาซาซา การสั่งต้องใช้นายสงลูกที่เอาบัวตัวยาวเขยาลีเดอุกันเซนีโรตาพะฮะที่มาตัดสั่งอ่ะมีผิวปีแล้วการสาต้องนี่จ้าที่มาอาเชงกาลาอาจารย์จับเฉลี่ยเดย์ยาไปยาวดอกเมียกลิ้นกังโอคาโจเนชิปิงตัวเย็นนับปีมาตัวนี้ดูเอซ่าจ้าลีเดย์ตัวนี้ตัวข้าอุกันเซนจีมาตัดสั่งมายกเชียนเปียวตัวลีเดย์ใครตัวนั้นนี่ตัวรีจะนอนรู้ตัวลาลา กาลาตาลีกาข้าจะจ้าแล้วเนี่ยโอ้ยนี่จ้าเลยเมียกลิ้นน่ะกังหัวมีอาบีอุกันเซนีโอมันมีอะไรอะค่ะเป็นเมียตัวบาลีโลดุยจ้าเลยอันนี้วันเจม่าสามสองนาทีเพียงเจนี่เลยก้าวอ้อห้องเลยเป้าเพียบพายาเจพี่นี่เลยทำไมจะทำกันยันนะเจ้ากาเสียเย็นมีพี่มาลุยเซนจ้านี่เลยเมียกลิ้นน่ะกังหาอาจารย์ซูซูเนี่ยโอ้ยไล่เสียใจเนี่ยเท่าเดิมอีบ่พี่จะพี่เซนลงนี่ไล่ลงนี่เลย ตัวนักเก่าเนี่ยมีลองเอามาไม่ยิ่งสาหร่ายก็มีอะไรแต่เช้าเช้าตัวเราก็ที่จะเอาแก้แค่นี้เลยรู้ว่ามีอะไรมีหน้ากูเสียใจสั่นๆไล่จีนี่จ้าเลยปีรอเจ้าหลานเจ้าอบีเสียทุกเดือนนี่บ่ตัวเบียดปงตัวเราจ้าเลยทุกรอทุกจ้าเนี่ยเด้อุกันเซนี่เบียดตัวนี่ลูกบาลีขมยาคาไรตุ้มยาดูเนี่ยที่เชยโซเสียเชยยาวในจ้าบ่ะอะคือมาดูยาบุมีหน้าเก่าเนี่ยพยายามแค่นี้ได้ไหมที่สาวเนี่ยเขาเอางา ตัวรู้มีพี่สิพี่ตาลามตีอยู่เนาะไอ้ยันที่รู้มาเข้าป่าวกว่าเป็นไอ้ที่นี่จ้ามาคาไรตัวตาตาไม่ได้ยาวเนี่ยแต่ถึงมาเคยชี้นี่ราบ้าฮะทว่าเมียตัวยาวลาบยาทว่าตัวเลยตัวตาตาไม่ได้ยาวก็เปียบีตัวบ้ามาลาบยาที่นักเก่าเนี่ยแล้วกันสาตาวนี่ราบ้าฮะสองจีจ้าบ้าองกว่าแต่เนี่ยเอาเกี่ยวกับสิ่งตัวนี่ลามามตีละไอ้ที่รู้เนี่ยจะนอนรู้กาลาตาหรือฮะอุกันเซนี่เนี่ยเชนี่ยินเสียชีดานี่เสียมาเชียบีรอ สองจีนี่จ้าเลยเมียนักกังหูตัวเมียเขาอยู่ตัวมาเลยสูยาดีเลยตอนนี้ตาเขาอยู่อุกันเซนี่เปียมาลากะเมียนักกังหูเลยเสียทุกเดือนมามาไม่สิอาซาจุเลมาซากังหูบีแล้วมาชิอาโกจีบีอ่อนนี่จ้าเลยที่รู้เนี่ยนายจ้าตัวเลยอุกันเซนี่ก็ลงมาไม่ตัวอุกันเซนี่พามีพี่ลูเลยมาตีบุที่บ้านเจ้ามาชิปียนายามาเบกว่ามาชิลูนี่มาบ่ถ้าสูบไปตัวไหนที่เลยตัวนี้ ตัวยิงตัวรีบะขอตัวมาบ่ทุรทุตะลุบไปลุลูกจ้ามาเลยอะไรมาเส้นซาเทปูลุยอปัสสัญโยเปียวนี่บ่งกว่าเฮ้เต็นท้องยี่มาหูมาลุยโยอุกันเซนี่กูแต่จงตัวก็มีงูโลจิลูขอตัวโยลาฮะงูโลจิยังใจลูตัวยิ่งยาลาเบอุซาโกยเปียวโยกาเดโกแต่กูจะก็ขอตัวมาลากว่าเอ้ตาเลเส้นซาเสียไปที่มาไปก็วิ่งเส้นสุดตัวก็งาจันยาบีกว่า ปารากวินเซงงานแต่งมาเต็งอาบุเจ้าตัวเล็กขมยาด้วยตลอดบาเบียกวินเซงเอ๋ดีลูโลจีก้ามาลาฮีพี่อบยาปลุลูมาเลยงานยี่อากวางกวยในเรื่องจะจริงช่วยกูสุราชีเดงานรู้ยังอุกันเซงยี่เนี่ยปัตตาบีแต่งานยันนั้นมาเก็บเช่นนี้รักกูในเรื่องช่วยกูกูอาจจะเจ้าพี่อบยาบีอาจจะอันนี้อาเก็บขับไปบุตัวพี่ยังก้ามาลาลูแต่ก้าหน้าบอกกูวินเซงยาพี่ไม่สนเลยมีเมียน่าตัวพี่อะไรบี ที่มาทอนูกามีเบียงยงที่มีเอามาหน้ามาโกยงปลุกเทมาเลยตัวรู้อะไรตัวรู้ตะเคียงอะไรบีรอประตูมาไกลนู่ยามามาเฮาปูขมยารู้เจ้าตัวเบตัวรู้ตะเคียงกูกันเซนจีพี่ไม่ยอมมาชิงอาซาซาจุยปีจาราบอบยาต้องยามยาวตีใจ
อุกันเซนีมาตั้งแต่สังสีอาตุเปียมาลาเกวุเมียวเปย์จีโปรยตัดริกาเลยอุกันเซนีเอ็มเมียวเปย์บาลูมากาตะเลลูมีจารีจันโอรุเลยอุกันเซนีไม่ยอมมาเชนข้อรู้ไม่ยังอ๋อรู้ไม่ยังเลยเสียทั่วทั้งหมดก็เมียวนักกางงงับโยดีอ้อซาดีมาลากาดีซาดีรู้กูแต่นาทีพีนี่เซนยาเซนจุนียารีจันโอรุเสียชีอาตุยาวลาโรเมียวกลิ้นนักกางฮะเสียกับแม่มา เราเดินทางไปรอตัวตะเคียงงูมีอันใดเอาแต่น้าสาวเอ็มยี่อะไรอะไรรู้ไหมเมียกลิ้นมองหน้ามาหาเสียชีอาเชิดตัวเพื่อนหลานเราดูดีเสียบอลลายาวน้าคนนี้จ้าเรดูดีกูเมียลองพิมพ์ยศสัมผัสเนี่ยไล่ไล่จีนี่เด้ตัวรู้เอ็มเมียลองอสงหาตัวตะเคียงงูไล่ชาวนี่เด้จีรุ่นยี่อะไรลุงเอกลิ้นรู้กันเมียกลิ้นนักกางูลาซาจานเอาจ้ารอเมียกลิ้นนักกางหาแล้วเพียงเจ้ายองบีเสียทั่วทั้งหมดตัวพี่ตะขาปงยารี โอ้จ้าเลยจะนี่ตัวข้าลองสอนอ้อบุกเก่าหนิพี่เสด็จคู่กูจะนอนเอาเหมือนเจ้าหน้าเลยเด้อะไรนี่กะสนิทนี่มันน่าไปพี่เด้สิ่งที่อาตุลู่ตัวลู่ลามยาเรนี่พี่เด้ชัวร์ก็ลู่เรียวมิวเรียเสียอันนี่อายาตุมยาบะเสียชีกันนี่อัตวาลาหน้าคมยาเรนี่พี่เด้ยังมีอัตชูพี่พี่ใจยาเสียกวยเจงเข้ามาเสียตัวลู่ในยองเจ้าลาจ้าเลยแต่ยาวตัวลู่กันนกขมวยปมยัยมวยหนิอายาเสียเสียพี่ไปแต่ยาวตัวลู่กะ ในวากากะกระโดดในเอียบูบูพี่จิงตัวรู้ยังกูบอกมาเลยไอ้กูสิเล่ปารีตัวรู้หน้าอู้ฮะเสียพ่อมาไทยน้าปีรอเลยเทก้างับโยดีเลยมอดีด้วยกับทอปีเมียกลิ้นนักกางหัวช่อคอนีรากูยินจ่าเลยเมียนักกางฮะตัวรู้หน้าอู้หัวมีโนเจ้าเรื่องเดียวจะออปีเสียทั่วจะกางหน้ามอปีจะปีรอเจ้าลองสูญยันสวาโอเฮจ่ารอเลยลูนายเอากาเลยเมียนักกางอาซาจุยอาซาปี เขาลุ่มไม่ยากเลยค่ะกระร้องใจปีเท่าเดิมอีกบ่มาชีไปน่าไปไปปีแต่จีเมจีไล่พันยาโรรีเมียนักกางอ่ะเอาให้ยืดคงกูตุรุนน่ะอุกาเลยไม่ยากยังเอาจูซาวีไล่พันสิเงาที่เล่พี่จ้ากะอะไรมาหน้าข้ามวยเนี่ยลู่เย่เมียลงอูแล้วเนี่ยล้างกางเลยเด็กค่ะหน้าข้ามวยเนี่ยลู่เท่าเดิมหัวเนี่ยเสียใจมีหมดตัวห้องกันให้เปลี่ยวจ้าปีเอาให้ลู่ล้อเนี่ยสิ เมียลงเนี่ยภาษาเก่าลาเตนเนี่ยเยอะแยะซะซะสวยเก่าปีในยุคเก่าภาษาเนี่ยไก่ดอริงเมียลงเนี่ยลู่ฮะเสียใจมีมามาหน้าบ้านลงตะลุ่ยชินีเลยเมียลงเนี่ยเอาเก่าขนาดยาลูนกขมวยเนี่ยลู่เมียลงกันปีตัวต่างเยอะแยะเนี่ยโอ้ยค่ะเมียก็ไก่เป่ายังจูซาตัวเลยเมียก็เลยพิจารณาเลยลงอามลูนกขมวยเนี่ยลู่เลี้ยงงูเช่นเนี่ยชาวเนี่ยอ่ะตีข้อท้าปีอันยูจีสว่า ลูกเมียลงโอ้เกาเชพเพ่ไก่ลูกเพี้ยนี่เด้ดีเอชัยมาเป็นกระโดดเนี่ยตู้เย่อพอฮะนกขมวยเนี่ยลูกโอ้กูยี่ยมพี่ลาไล่เด้ยามาเลยมินิจอกะกระโดดเนี่ยลูกเย่กระโดดเปียงหมดตัวลูกกันเนี่ยคงชาบีซับโอ้ข้าสิบีกระโดดหมดละเตอร์เนี่ยแต่อาเกาเชพเพียไล่เด้กระโดดเนี่ยลูกอุ้ยยามาเส้นไล่ลำบีเงี้ยตั้งป้าอ๋อเฮไล่ดอริงดีเอชัยมาเป็นเสียอันนี้ตัวเขยตัวเมียเนี่ยจู้เลิกกันตาวันจารี ในเรื่องจะจะจีช่วยคนในอพยพวันวิกาเลยเสียบ่มาโหนในเจสุญญาณีดานุยลู่อเมียกาเลยโอ้เฮนี่วันจีนี่รากูมีอะไรข้ามาสบายหนุยยาปีรอส่งจะมีเมียยาโรลีพาเพียนนี่จาราโรมยาเสียบ่มาลู่ในยานในเมียนักเก่าตาบ่ในจารูบยาลู่ในเมียนในตาบ่ในเดย์เฮาเดียบยาป่วยป่วยกับเพียนนี่ราเว้ยมาเพียนยาบูราบยาเพียนลู่ไม่ยาบูตัวต่างเย่เพียนนี่จาบีเฮ อะไรนาวในเรื่องเยอะจะจีเนอพ่อรู้น้ำมาเท่าดุยกันไปเสียบอกคงจะไล่เด็กค่ะอ๋อบอกกลางเลยจ้าเมียกลิ้นนักกางหาเช็ดเท้าพ่อวันวิโก้มีไล่จานี่ลุงนี่ก็เกาเชิดไก่เนี่ยมาเช็ดเช่นเย็บเชลัยปีขลังน้ำมาเย็บปีแต่ยาวเลยแต่ยาวสกายงาลุงน่ะอู้สู้สู้เย่เย่ใส่จีนี่จานี่ยันน่ะตัวต่างเย่เย่นี่ลุงน่ะอู้กะภาษามาหน้าเจนจวนยี่จ้าปีอภิเกวะอเมเกวะนี่โอ้ยลุงล้อนี่จานี่ เฮ้ก้าวหน้าก้าวเมนูเพ่ก้าเลยฮะอเมริกาสิ่งงูปีจ้าบ้าบ้ามีอะไรพี่บ้าอุ้มยาอเมริกาเนี่ยสิมันมีอะไรบ้าบ้าอ๋อที่มาเหยียดตาอุกาเสียจีนกขมวยเนี่ยเกาโยที่กระโดดยอมมาติงอาเสียไปอะไรลูกเนี่ยในเรื่องเหยียดจะจีช่วยกูฮะตัวกูวางกูเองสิลงเกเรต้องยักขังอ่ะลายเอาตระเรียนปีตัวเลย อุกันเซนจีเนี่ยเมียนักกางยศลังโอตัวตัดที่ยาลายปีรออาจารย์ยังจะคู่เวนาปีเมียกลิ้นนักกางอันนี้กูตัวตัวปีรอสันสีไรเจ้เฮ้เมียกลิ้นนักกางเมนูตะเคิง
ဦးကန်စိန်ကြီးကိုလာခေါ်တာဒီလူနှစ်ယောက်လားဟေ့တကွိကွိနဲ့မြောက်ကလေးနှစ်ကောင်ကရဲတပ်ချက်ကြီးရဲ့မိကုံးကိုနားလေသည့်အလားပြန်တူကွိကွိလို့အော်ဟစ်လိုက်ပြီးတော့လူလူနေတဲ့လူနှစ်ဦးကိုနာကြီးဒေါသထွက်နေတဲ့မျိုးလုံးအစုံနဲ့စိုက်ကြည့်ပေါက်ကွဲနေကြတဲ့နေတဲ့ရဲတပ်ချက်ကြီးကပြုံမှုပေါင်းများစွာကိုဖော်ထုတ်လာသူပြီးပြီးချက်စုံကွက်ကမိတော်ပြီးသားဟိရောက်နှစ်ကောင်ပြပြအမင်းတို့မှန်မှန်ပြောစမ်းငါတို့ရဲတပ်ဖွဲ့ကပဲအောင်ပြပြဟိရောက်နှုတ်ခမ်းမွေမင်းနာမည်ဘလို့ခေါ်လဲအောင်အောင်မောင်းမှာခမရကတုံးကရောလက်ကြီးကတုံးမှာအမင်းတို့တို့တွေကိုရီပြားယောဂတဲ့ဥက္ကစိန်ကြီးကိုခေါ်သွားတယ်မဟုတ်လားဗျာအာအမဟုတ်ဟေ့ရငါတို့မင်းတို့အဖွဲ့ဝင်တအုပ်ကိုမိထားပြီဗျာဟင်မင်းတို့စက်ညာနေအောင်မလားအမှန်တိုင်းပြောရင်တတမဲစက်ညာရင်ပိုနာမဲပြော့စီးအောင်ကိုပုတ်ပေးပါဆရာအမှန်တိုင်းပြောရင်ယောဂပါပြောင်းကုပေးမယ်ပြော့ပြော့ပြောပါမယ်ဆရာဒီလိုမှပေါ့ကဲပြောစမ်းဥက္ကစိန်ကြီးဘယ်မှာလဲသိသိသွားပါပြီခမရတက်ပြက်လိုက်တာမဟုတ်လားဟုတ်ပါတဲ့အဟာမင်းတို့ကိုရီပြားယောဂါတဲ့ဒုက္ခိတကိုဘာလို့တက်ပြရတယ်လဲပြော့ဒီလိုပါဆရာဒီလိုကြီးမှမြောက်ပွဲပြပြီးစုထားတဲ့ငွေတွေများရှိနေမှရိတ်စားမိလို့လွန်ခဲ့တဲ့3ရက်နေဝင်ဖြိုးပြမှာကျွန်တော်ရဲ့ကရုံးရင်ကျွန်တော်တို့ဆရာခေါ်ကြီးရင်ဒီဇယက်ကနေခေါ်သွားခဲ့ပါတယ်ပတ်စံကိုချော့ချောက်မေးတာအမှန်အတိုင်းဝင်မခံလို့ရိုက်နှက်မေးရကနေလက်လွန်ပြီးတေသွားတာနဲ့ခြုံအောက်မှာကျဉ်တူပြီးမြုပ်ထားခဲ့ပါရဲ့ဆရာအခုဘာကိစ္စနဲ့ဒီဇရက်ကိုပြန်လာတာလဲငွေမရလဲအလွန်လိမ်မာတဲ့မြောက်နှကောင်ကိုရရင်တိုက်တိုက်တန်တန်ဈေးကောင်းရမှာပဲလို့ယူဆပြီးမရရတာကိုယူဖို့ဖမ်းမှုလာခဲ့တာဒီမြောက်နှကောင်ကကျွန်တော်တို့ကိုမှတ်မိပုံရပြီးအာကုတ်ဖဲတိုက်ခိုက်လို့အခုတော့ခံရအာမင်းဆရာခေါ်ကြည့်ဖဲမှာလဲဆက်ဆရာတို့ပဲမိထားပြီဆိုခိတ်ကောင်ပြန်မမေးနဲ့ဘယ်မှာလဲပြော့ဒီမှာပဲသူတို့နှစ်ဦးရဲတပ်ဖွဲ့ရဲ့ပညာဆက်ကွင်မိလိုက်ပြီလို့သဘောပေါက်ခချုံမွေးချရွေးငိုကြတော့တယ်။အဲဒီနောက်ခေါ်ကြည့်ရှိတဲ့နေရာကိုပြောပြခဲ့တဲ့၎င်းလူစုနှစ်ဦးကိုရဲစခန်းမှတစ်ဆင့်စီးုံတို့ပို့ပြီးတော့လူသားသမားခေါင်းဆောင်ခေါ်ကြည့်ကိုခေါ်ပြီးသူတို့မြေမြုပ်ထားတဲ့နေရာကိုလိုက်ပြခိုင်းလိုက်တဲ့အခါရဲအရာရှိတွေအရက်လူကြီးတွေမျက်မြင်ရှေ့မောက်မှာပင်ကိုရီပြားယောဂတဲ့ဥက္ကစိန်ကြီးမြုပ်ထားတဲ့နေရာကိုရှောက်ဖွေတွေးရှိဖော်ထုတ်နိုင်ခဲ့ပြီးတရားခံသုံးဦးကိုတပ်တွေအထောက်အထားခိုင်ခိုင်လုံလုံနဲ့ယုံတင်တရားစွဲဆိုနိုင်ခဲ့လိုက်တော့တယ်။ခொနရက်ဆေးတဲ့အခါမတန်းတဆောင်ရှိရသူဖုန်ကြီးအိုကြီးတစ်ပါးနဲ့ဖုန်ကြီးကျောင်းသား၃ယောက်တို့မပြောသေးသေးကင်ပြီးတော့ရောက်လာကြလေတယ်။ဖုန်ကြီးအိုကြီးကိုမြင်တဲ့အခါမြောက်ကလေးနှစ်ကောင်ကဝမ်းသာအားရအော်ဟစ်ပြီးလူလူဒူးထောက်ပြီးဥကြကြော့နေတာကိုကျွန်တော်တို့အမွန်မြင်လိုက်ရတယ်ဖုန်ကြီးကျောင်းသားတွေကမပြောသေးကုန်တွေကိုအခွန်နှွားပြီးကျွေးလိုက်ကြတဲ့အခါဝမ်းသာအားရစာစာလောင်လောင်နဲ့စားတော့ကြလေတယ်အဲ့ဒီလိုနဲ့မြောက်ကလေးနှစ်ကောင်ကိုတန်ရုံးစင်စိတ်နဲ့နေ့စဉ်အစားအစာလာရောက်ကျွေးမွေးနေကြတယ်ကျွန်တော်တို့လူစုကဖုန်ကြီးအိုကြီးကိုမေးမြန်းလျှောက်ထားရလေတယ်အရှင်ဖရာဘာရောတကားလေးတို့အရှင်ဖရာတို့နဲ့ဒီမြောင်လေးနှစ်ကောင်တို့လုံစွာရင်းနှီးကျွမ်းဝင်ကြပါသလားဖရာဟုတ်တယ်တကားသူတို့တကယ်တကားကြီးဥက္ကစိန်ကြီးရှိတော့ကဖုန်ကြီးကျောင်းကိုလာရင်သူတို့နှစ်ကောင်ပါလာပြီးဖုန်ကြီးကျောင်းနဲ့ရောကျောင်းသားတွေနဲ့ပါရင်းနှီးကျွမ်းဝင်နေကြတာပါသူတို့ကဖုန်ကြီးကိုမြင်ရင်အခုလိုပဲဥခိုက်ကတော်ဝှက်ဖြေကြတယ်အရှင်ဖရာသူတို့ရဲ့တခင်ဥက္ကစိန်ကြီးအသက်ခံရလို့ဂွယ်လုံအနေဆရောက်သွားတာသိပါသလားဖရာကြားပြီးသိပြီးပါပြီတကားတို့ဒါကြောင့်အဖမေဒီမြောက်ကလေးနှစ်ကောင်နောက်ထပ်ပြီးအနေရမကြောက်ရအောင်လာခေါ်ရတာပါဥက္ကစိန်ကြီးငွေကိစ္စကြောင့်အသက်ခံရတာအမှန်မင်းလားဖေ။ဒါပေါ်တကားကြီးရဲ့သူဟာဒီမြောက်လိန်မနှစ်ကောင်နဲ့မြို့တကာအရက်တကာပွဲတကာလှည့်ပြီးကပြလှုပ်ရှားခဲ့တာကာလကြာတော့ငွေကြေးစုဆောင်မိလာတာပေါ့ဒါနဲ့ဥက္ကစိန်ကြီးအသက်ခံရတော့လူသက်သမားတွေငွေလုံးဝရမသွားဘူးလို့ကြားရပါတယ်ဖေ။အဲ့ဒီငွေတွေဘယ်ရောက်ကုန်မှာတလဲဖေ။ဖုန်ကြီးထမဘာတကားတို့ခင်ဗျာဘလို့အထိပ်ပဲပါလဲဖေ။တကားကြီးဥက္ကစိန်ကြီးဟာမြောက်ပွဲကပြတာနေ့စဉ်ရသမျှပတ်စံတွေကိုစုပ်ပြီး၃ရက်တစ်ခါ၅ရက်တစ်ခါဖုန်ကြီးထမစားဖို့လေချမ်းပြီးတော့လာလာအပ်တယ်။အကြောင်းရင်းကသူဘဝဟာရှိဘဝကံဝတ်ကြွေးကြောင်းဒီဘဝမှာလူဖြစ်ပါလျက်လူရမဝင်တဲ့ဘဝကိုရောက်ခဲ့ရပါတယ်ဖေရတဲ့။နောက်ဖြစ်လျာဘဝတွေမှာလူရမဝင်ယောဂဝေဒနာတဲ့ဘဝကကင်းလို့စီကျလို့ရှောက်ဖွေလို့ရလာသမျှကျွန်တော်တို့တားဖ၃ယောက်ရဲ့ချွေးနှွေးစာကိုအရှင်ဘုရားထံအနန္တမာတိတပည့်တော်တို့တားဖ၃ယောက်လူရမဝင်ဘဝတလိမ့်ဆန်ဘဝမှာ
Nau kien lo chen a chou ngā, chong sao ya tain sao ya, phaya di ya, luwa talo atong piu bēpa phaya lo, anna gae rong, lu zo ri ga. Tūtā ngā wē mē yā bē, atā bē yā dwa gē rā bō. Akhū, hōngi lo tū yī mā jā pī āng, mēnā kā bē, tūwa dwa yī zū bī, tain sao ya mā wē chō gō tē wīn, tōng suē pī lai bā bī tā kā rū. Āng, dēnō tā pā, tī chui nē sā kūtō a chū chāng, bāwā sā tāng, lū yā wē bāwā nē, lū chā nā nā chā nā bāwā, yā jā bā sī, jā nō rū ā Ukan Sengji ye sita nane, Shiman cha go Lisa kea biro, Pobi namyo ta ta tari ya gere. Ari lube, Pongi chong nare, Pako mo ga ngapyo di sa bi, Pyongshin jinu ni cha re, Pejo ne mi ni chong, Miao mong na ma go chi bi, Turu nyeng chan long chong ya iya to, Chao toa bi go, Chiwi jinu cha mi kea re. Hoke ma shi, Dili tansin uye cha ne ma, Sa yi siya nalu uye, Ukan Sengji ne, Shiantui miao na gong sa lan ten sa mu, အစအဆုံးဒီမာရီပြီးဆုံးခဲ့ပါပြီ။နောက်ဆက်ပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်။နောက်ရမှာပြန်လည်ဆုံတွေ့ပါမယ်ရှင်။